Yangon Trinsan Uyen Nga Sima Ji Momo Ye Chau Set Tong Ni Miao Mwene Go October La Nasa Nya Ni Ga Ni Nasa Tong Ya Ni Ati Nya Jin Pa Ni Ba Re Di Dering Go Ro He Ma Wen Nga Tin Set Pi Tha Ba Re Shin Momo Go Atat 62 Ni Pi Ye Chin Nga Sa Pi Mwene Bwe Go Nisin Jin Pa Pi Ge Da Ba Di Ni Na So Tong Ni Set Tai Jin Pa Ge Da Phi Pi Aku Ni Ma Ro Phong Jin Nga Ba Go Sun Kat Ka Momo Ku Rain Da Ya Na Yu Ge Ba Re ဒီနေ့ကတော့မမမွေးနေ့ရတာဒါပုံမှန်လေးလောက်တာပေါ့မွေးနေ့ကြိတ်လေးလောက်တဲ့ပြီးသွားရင်ပြည်သူတွေကိုညံစမ်းနေလောက်တာဒီနေ့ကတော့မမအားလဲဒါအတက်ကလဲ60နဲ့3နဲ့ရှိပြီဆိုတော့လေအဲမမကိုဂုံပြူတဲ့အနေနဲ့ဘုန်းကြီး၅ပါးကိုပြင်ပြီးတော့မမကိုယ်တိုင်တရားနာမဲ့အစီအစဉ်လေးတွေဥတို့ထည့်သွင်းဆောင်ရွက်ထားပါတယ်မမမွေးနေ့ဖြစ်တဲ့အတွက်ရန်ကုန်တိရစ္ဆာန်ဥယျာဉ်မှာပုံမှန်
ပေးခဲ့ပါတယ်ကလေးကိုလည်းဟိုပိတ်ရက်ကလေးဆိုတော့ပြကျင်တာပေါ့နော်ကိုယ့်ရဲ့ကလေးဆိုတာဆိုတော့သားသမီးကိုလည်းပြကျင်နေစိတ်နဲ့မမို့ရဲ့63နှစ်မွေးနေ့ကိုလည်းအမှတ်တရပေါ့နော်အဲ့လိုလေးဖြစ်အောင်လို့ဆိုပြီးတော့ကလေးကိုចောင်းပိတ်ရက်လေးကိုလာပြီးပြတာပေါ့နော်အရန်ပြော်ပါတယ်ခုရှင်းလုံးလေးတွေလည်းဟိုခက်ရက်ပြတော့လေအရန်ပြော်ရှင်ပြီးတယ်သိလားကိုမြန်မာရဲ့ရှင်းလုံးပွဲလေးဖြစ်တဲ့အတွက်လေတော်တော်ပြော်ရှင်ပါတယ်မမို့ပြိတ်သက်တရလည်းအများကြီးပဲအရန်လည်းချစ်တယ်မမို့အရန်လိမ်ပါတယ်စင်မကြီးပါအရန်လည်းချစ်တယ်ပေါ့နော်ဒီဒီကနေ့မှာကြာရောက်တယ်ပေါ့เนาะသူရဲ့အသက်63နှစ်ပြည့်ဝင်းနေမှာစ၍နောက်နှစ်ပေါင်း120တိုင်းသူဆက်တဲ့ပြည်သူချင်းဉာဏ်ပညာတွေနဲ့အတူသူရဲ့ချစ်တိတ်သက်တွေနဲ့အတူတူပေါ့เนาะနောက်နှစ်တိုင်းကျော်ရှင်သွားပြီးဆင်းရဲနိုင်ပါစေလို့စတန်းကြတာပို့သားလိုက်ပါတယ်ရှင်ဒါအပြင်မမိုးရဲ့ကျမ်းမာရေးအတွက်မနေ့တစ်ကြိမ်ညနေတစ်ကြိမ်လမ်းလျှောက်စီကကျွမ်းကျင်တဲ့ဆရာဝန်တွေနဲ့အနီးကပ်ဆောင်လျှောက်ပေးမှုတွေပြုလုပ်ပေးနေတယ်လို့သိရပါတယ်မမကြီးမှာဆိုရင်တောမျိုးရောဆင်မကြီးမမိုးလူတိုင်းသိကြတယ်ဒါကသမိုင်းမမကဒါကျွန်တော်လူတွေနဲ့ထူးကြတယ်ဘာဖြစ်လို့လဲဆိုတော့တယောက်ပြီကစောတော့လှဲ့တဲ့ခါမှာလဲသူပါတယ်လေးကလုံးသူပါတယ်ဖျားဆောင်တန်းလှဲ့တဲ့ခါမှာလဲသူပါတယ်ဘာဖြစ်လို့လူတွေတချို့မလုံနိုင်တဲ့ဥစ္စာတွေမှာသူတို့ကဒါဟိုလုံနိုင်တယ်ပေါ့နော်အဲ့တော့ဘာပဲပြောကျွန်တော်သမိုင်းမမကဟိုမြားပြည်သူကိုဖျော်ဖြေတဲ့လိမ့်ဆန်လေးလည်းဖြစ်တယ်အလုံးနဲ့လိမ့်မတိတဲ့လူတွေဖြစ်တဲ့သမိုင်းမမတော့ကျွန်တော်အပါဝင်ပေါ့နော်ပြည်သူတွေကသမိုင်းမမတက်တန်းစစ်တက်တန်းကျော်ဟိုနေနိုင်အောင်စူတောင်းပေးကြပါလို့ကျွန်တော်ကတော့မြစ်တရရခါမှာလဲစမကြီးမမိုးကိုကရပြည်နယ်လိုက်ကုန်းမြို့ဥခွန်ဆန္နာက1962ခုနှစ်အသက်9နှစ်အရွယ်မှာရန်ကုန်တလိပ်ဆန်ဥယျာဉ်ကိုလာရောက်လူဒန်းခဲ့တာဖြစ်တယ်လို့သိရပါဗျ။ကျမဟီမာဝင်းမှာ